ลงจงยี่กังซีอันนี้เนี่ยยามาชีโก้อพีบีสัญญาชาสเวกคงยองไอซีซีลุยเปียงเปโบตองสูมูรีลงนี้ใช่ไหมเบอาณาติงสกังซองก้าเอ็นซีเอเนปเปเลอคันนาลูโพนายงดกาอตายอวายเนี่ยแต่ยามาเนกายอพวยอซีรีโก้ซียองนี่เกราตุยาบาร์เองสเตมาหน้าเซชเอาเยก้าสุสานนายงเจนีฟาโยมาลูเดกูลาตมก้าลูขุนยี่กังซีเองาเซลีเจียงนีลาคัมมากุลาตมกาลูขุนยีสัญญามหามินจีฟอกกาตักกาญมะอาชีโก ICC แทนล้วยเปียงเปโบตองสู่ไลตาဖြစ်ပါတယ်ญมะနိုင်ငံမှာဖြစ်နေတဲ့အဖြစ်ဆိုးတွေအဆုံးတတ်ဖို့ချင်းကပ်မှုပုံစံအသိအရေးတကြီးလိုအပ်နေပြီးญมะစစ်တပ်အနေနဲ့ဆယ်စုနှစ်များစွာပြစ်မှုကျူးလွန်မှုအတွက်အရေးယူခံရမှုကင်းလွတ်နေတဲ့သူတို့ရဲ့အစဉ်အလာကိုချိုးဖောက်မှာမဟုတ်တလို့အပြောင်းအလဲလုပ်ဖို့ယုံကြည်စရာလည်းမရှိရာကြောင့်မြန်မာနိုင်ငံရဲ့အခြေအနေကို ICC ထံလွှဲပြောင်းပေးဖို့ဆိုပြီး Mr. Volker တက်ကကုလလုံခြုံရေးကောင်စီကိုတောင်းဆိုခဲ့တာပါမြန်မာစစ်တပ်ရဲ့ရာဇဝတ်မှုကျူးလွန်မှုတွေဟာတစ်နေ့ထက်တစ်နေ့ပိုဆိုးလာနေပြီးစက်တင်ဘာ25ရက်အထိစစ်တမ်းတွေအရမြန်မာစစ်တပ်လက်ချက်နဲ့တိုက်ဆုံခဲ့ရတဲ့လူပေါင်း 4,000 ကျော်သွားပြီဖြစ်ပြီးမြန်မာအခြေအနေကိုကင်တွယ်ဖြေရှင်းဖို့ချင်းကပ်မှုလမ်းကြောင်းအသစ်တွေကိုထောက်ခံကြောင်းလည်းကုလလူခွင့်ရေးဆိုင်ရာမဟာမင်းကြီးကပြောခဲ့ပါတယ်ဒါအပြင်စစ်ကောင်စီလက်အောက်မှာအစာအစာစီးဝါးနဲ့နေအိမ်တွေဘဝတွေကိုပြန်လည်တိဆောက်ဖို့လိုအပ်တဲ့ပစ္စည်းတွေအများအန်းကင်းမဲ့နေတဲ့ရိုဟင်ဂျာလူမှုအတိုက်အဝန်းအပါအဝင်ရခိုင်ပြည်နယ်ကပြည်သူတွေရဲ့လူမှုဘဝကိုလည်းမစ္စတာဖော်ကန်ထပ်ကထောက်ပြသွားပါတယ်လက်ရှိအချိန်ထိမြန်မာစစ်တပ်ဟာအရက်သားတွေကိုပြင့်မတ်ထားဖို့နီလန်း၃ခုကိုအသုံးပြုနေပြီးလေကြောင်းတိုက်ခိုက်မှုအစိုးရအပြုံလိုက်တပ်ဖြတ်မှုနဲ့ရွာတွေကိုမြေလှမ်းမီးရှို့တာတွေကိုလုပ်နေကြတာဖြစ်ပါတယ်။ဒီအခြေအနေတွေကိုနိုင်ငံတကာအနေနဲ့အကောင်းဆုံးကင်တွယ်ဖြေရှင်းနိုင်ဖို့ဆိုရင်မြမအရေးကိုအပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC ကတာဝန်ယူဆောင်ရွက်တဲ့နယ်ဆိုပြီး Mr. Volker တက်ကကုလလုံခြုံရေးကောင်စီကိုတောင်းဆိုသွားခဲ့တာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာအရက်သားအုပ်ချုပ်ရေးပျောက်ကွယ်နေသလိုအညာအတာကင်းမဲ့တဲ့ဖိနှိပ်မှုတွေကိုလည်းမြန်မာပြည်သူတွေခံစားနေရတာဖြစ်ပါတယ်။မြန်မာစစ်တပ်ဟာ UN ချက်ရှိရှိနဲ့အုပ်ချုပ်ရေးနဲ့တရားဥပဒေကိုဖျက်ဆီးပစ်ပြီးလူအခွင့်အရေးတွေကိုချိုးဖောက်နေသလိုအိမ်နီးချင်းနိုင်ငံတွေကိုထွက်ပြေးနေတဲ့ဒုက္ခသည်ဥယေကလည်းတဖြည်းဖြည်းတိုးလာနေတာဖြစ်ပါတယ်။ကုလလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးရဲ့အစီရင်ခံစာမှာတော့လွတ်လပ်သောဒါမှမဟုတ်မျှတသောတရားခွင်အခွင့်အရေးတွေမရှိဘဲလူပေါင်း 24,836 ယောက်ကိုဖမ်းဆီးခဲ့ပြီး 19,264 ယောက်ကိုဆက်လက်ဖမ်းဆီးထားကြောင်းနဲ့အဲ့ဒီတဲကအယောက်150လောက်ကိုစစ်တပ်ထိန်းချုပ်ထားတဲ့တရားရုံးတွေကတည်တံပေးထားတဲ့အကြောင်းကိုလည်းဖော်ပြထားခဲ့တာဖြစ်ပါတယ်ဒါအပြင်တိကျခိုင်မာတဲ့မှတ်တမ်းတွေအရာမြေပြင်စစ်စင်ရေးတွေမှာလူ10ယောက်နဲ့အထက်အစုလိုက်အပြုံလိုက်တပ်ဖြတ်မှု22မှုကိုမှတ်တမ်းတင်ထားတဲ့အကြောင်းလဲမစ္စတာဘော့ကာထက်ကပြောထားပါတယ်။စကောင်စီတပ်တွေဟာဖမ်းမိတဲ့သူတွေကိုအရှင်လက်လက်မီးရှို့တာ၊ကိုရင်ကအစိတ်အပိုင်းတွေဖျက်တောက်တာ၊အာရမပြူကျင်တာ၊ခေါင်းဖျက်တာနဲ့ထုတ်တက်တာတွေအပါအဝင်စဉ်းစားလို့တော့မရနိုင်တဲ့နာကျင်မှုတွေကိုဖြစ်စေတယ်လို့ရွာသားတွေကိုဖမ်းပြီးတိုက်ခိုက်မှုနဲ့မြေမြုပ်မိုင်းတွေကာကွယ်ဖို့လူသားတိုင်းအဖြစ်သုံးနာတွေလုပ်ကြတယ်လို့လည်းမစ္စတာဖော်ကာတက်ကကုလအစည်းအဝေးမှာတင်ပြသွားခဲ့တာပါဒါဟာအယုံမှားဆုံးလူမဆန်မှုဖြစ်တယ်လို့လည်းမှတ်ချက်ပြုသွားခဲ့တာတွေ့ရပါတယ်ဒါဟာအာဏာရှင်လူနည်းစုအကျိုးစီးပွားကိုထိန်းသိမ်းထားဖို့အတွက်ပြည်သူတွေကိုအညာတာကင်းမဲ့စွာကြုံပြတဲ့စနစ်တစ်ခုဖြစ်တယ်လို့လဲမစ္စတာဖော့ကာထပ်ကဆိုခဲ့ပါတယ်ကုလလူအခွင့်အရေးညီလာခံမှာမစ္စတာဖော့ကာထပ်ကမြန်မာနိုင်ငံအခြေအနေကိုအသေးစိတ်တင်ပြသွားခဲ့တာဖြစ်ပြီးအဲ့ဒီထဲမှာမြန်မာစစ်တပ်နဲ့ပတ်သက်တဲ့အကြံပြုချက်ကိုလည်းတင်ပြသွားခဲ့တာဖြစ်ပါတယ်မြန်မာစစ်တပ်အနေနဲ့ကုလလုံခြုံရေးကောင်စီစုံဖြတ်ချက်2669ကိုချက်ချင်းအကောင့်အထည်ဖော်ဖို့နဲ့အကြမ်းဖက်မှုတွေရပ်တန့်ဖို့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုတနိုင်ငံလုံးရောက်ရှိစေရေးခွင့်ပြုပေးဖို့နိုင်ငံတကာနဲ့ပြည်ရင်းအဖွဲ့အစည်းတွေကကူညီရန်ကြံရှိနေတဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုကန့်သက်ချုပ်ချယ်မှုမရှိဘဲပို့ဆောင်နိုင်ရေးခွင့်ပြုပေးဖို့ပြောထားပါတယ်။ဒ
ဒါပြင်မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပြန်သွားရေးအလုံးပါဝင်တဲ့ပွင့်လင်းမြင်သာမှုရှိတဲ့နိုင်ငံရေးဖြစ်စဉ်တွေကိုထောက်ခံအားပေးဖို့အပါအဝင်ရိုဟင်ဂျာဒုက္ခသည်တွေထပ်မံဒုက္ခမရောက်ရှင်အထူးသဖြင့်ရိုဟင်ဂျာတွေရဲ့ဆန္ဒမပါဘဲအတင်းအကျပ်နေရပြန်ခေါ်တာတွေမလုံဆောင်ဖို့ ICJ ဂျာဖြတ်အမိန့်နဲ့အညီရိုဟင်ဂျာတွေရဲ့အခွင့်အရေးအပြည့်အဝရရှိရေးဆောင်ရွက်ပေးဖို့နဲ့မြန်မာစစ်တပ်အနေနဲ့အိုချအဖွဲ့ကိုပြည်တွင်းဝင်ထွက်ခွင့်ပြုပြီးလူအခွင့်အရေးအခြေအနေတွေကိုစောင့်ကြည့်ခွင့်ပေးဖို့တောင်းဆိုခဲ့တာတွေ့ရပါတယ်ဒါအပြင်မြမအရေးနဲ့သက်ဆိုင်သူတွေအားလုံးတို့ဆိုပြီးအကြံပြုချက်တွေလည်းထည့်သွင်းတင်ပြသွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီအချက်တွေထဲမှာတော့လူအခွင့်အရေးဥပဒေတွေကိုလေးစားလိုက်နာပြီးလူသားချင်းစာနာထောက်ထားမှုဥပဒေအရာအယက်သားပြည်သူတွေကိုကာကွယ်ပေးကြဖို့အရေးပေါ်လူသားချင်းစာနာထောက်ထားမှုအကူအညီတွေအချိန်မီရောက်ရှိစေရေးခွင့်ပြုပေးကြဖို့အယက်သားလူလူအပေါ်ကျူးလွန်တဲ့ပြစ်မှုတွေအတွက်တပ်သေးအထောက်ထားတွေစုဆောင်ရမှာသက်ဆိုင်ရာနိုင်ငံတကာအဖွဲ့အစည်းတွေရန်နရတွေနဲ့ပူးပေါင်းဆောင်ရွက်ကြဖို့အမျိုးသားညီညွတ်ရေးအစိုးရအပါအဝင်လက်နက်ကိုင်အဖွဲ့တွေအနေနဲ့အယက်သားပြည်သူတွေအပေါ်လူအခွင့်အရေးချိုးဖောက်မှုတွေပွင့်လင်းမြင်သာစွာစုံစမ်းစစ်ဆေးဖို့နဲ့ကျူးလွန်သူတွေကိုတာဝန်ခံရေးဆောင်ရွက်ပေးဖို့ပါဝင်ခဲ့ပါတယ်။နောက်ပြီးကုလလုံခြုံရေးကောင်စီအနေနဲ့မြမအရေးကိုကင်တွယ်ဖို့အတွက်အပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံးကိုလွှဲပြောင်းပေးဖို့မြမနိုင်ငံကစိုးဝါလာတဲ့အခြေအနေတွေကိုဆက်လက်စောင့်ကြည့်မှတ်တမ်းတင်ထားဖို့မြမစစ်တပ်ကိုလက်နက်နဲ့စစ်ပတ်သုံးပစ္စည်းတွေတိုက်ရိုက်ဖြစ်စေတွဲဝိုက်ပြီးဖြစ်စေထောက်ပံ့မှုမရှိစေရေးဆောင်ရွက်ဖို့လည်းပါဝင်ခဲ့ပါတယ်။ဒါအပြင်ဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံတခြားနေရာတွေကရိုဟင်ဂျာတွေအတွက်အစာအစာ၊ဆေးဝါးအမိုးအကာပြန်လည်နေရာချထားရေးလုံလောက်စွာရရှိပြီးလူအခွင့်အရေးချိုးဖောက်ခံနေရတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုခိုလုံခွင့်ပေးမှုအတွက်ခိုင်မာတဲ့အရေးယူဆောင်ရွက်မှုတွေလှုပ်ဆောင်မှုနိုင်ငံတကာဥပဒေအရလူအခွင့်အရေးချိုးဖောက်မှုတွေကိုမြန်မာစစ်တပ်ကကျူးလွန်စေနိုင်ဖို့ထောက်ပံ့ကူညီနေမှုမဖြစ်ပေါ်စေရေးနဲ့ရှောင်ကျဉ်နိုင်ရေးအတွက်ပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းဆောင်ရွက်ဖို့လည်းပါဝင်ခဲ့တာပါဒီလိုမြမအရေးနဲ့ပတ်သက်ပြီး ICC ကိုလွှဲပြောင်းပေးဖို့ကုလမှလုပ်နေပေမဲ့အနာပိန်စကောင်းဆောင်ကတော့အာဆီယံအပါအဝင်ကုလရဲ့လှုပ်ဆောင်ချက်တွေကိုရှိရလို့တောင်ထင်ပုံမရပါဘူးသူအာနာတီမြဲကြီးအတွက်မျက်နှာပြောင်တိုက်ပြီးခြေလှမ်းတစ်တွေကိုဆက်လှမ်းနေခဲ့တာဖြစ်ပါတယ်စတေမာလာနောက်ဆုံးအပတ်မှာလုပ်ခဲ့တဲ့စစ်ကောင်စီအစည်းအဝေးတစ်ခုမှာအာနာပိန်စကောင်းဆောင်ကလာမယ့်အောက်တိုဘာ15ရက်မှာ NCA 8နှစ်မြောက်နှစ်ပတ်လည်နေ့အခမ်းအနားပြုလုပ်ဖို့ရှိပြီးအဲ့ဒီအတွက်ပြည်ပနိုင်ငံတွေကိုဖိတ်ခေါ်ထားပြီးဖြစ်တယ်လို့ဆိုထားပါတယ်။တချို့မလာနိုင်တဲ့နိုင်ငံတွေရှိပေမဲ့အဓိကကြတဲ့သူတို့ကိုယ်စားလှယ်တွေလှစ်ပေးမယ်လို့အကြောင်းပြန်ထားတာတွေရှိရလို့တောင်စစ်ကောင်းဆောင်ကပြောထားတာပါ။ပြည်ပနိုင်ငံတွေကဒီလိုသဘောထားရှိရင်တိုင်းသားခေါင်းဆောင်တွေအနေနဲ့ပို့ပြီးလိုလားတဲ့စိတ်ရှိဖို့လိုအပ်တယ်လို့တောင်အထွန်တက်ပြသွားခဲ့သေးတာပါဒီပွဲကို NCA လက်မှတ်ထိုးထားတဲ့အဖွဲ့တွေအကုန်တက်ဖို့လိုပြီးမထိုးထားတဲ့အဖွဲ့တွေအနေနဲ့လည်းငြိမ်းချမ်းရေးလိုချင်တဲ့ဆိုရင်လာတက်ဖို့စီယုံရေးဆင့်ခဲ့တာတွေ့ရပါတယ်ဒါအပြင်သူတော်ကောင်းဆောင်ဆောင်ပြီးတိုင်းပြည်တိုးတက်ဖို့အတွက်ပြည်သူရဲ့သဘောထားအမှန်ကိုသိဖို့လိုအပ်တယ်ဆိုပြီးတောင်ပြောသွားခဲ့သေးတာပါဒါကိုကြည့်မယ်ဆိုရင်အာဆီယံနဲ့ကုလသမဂ္ဂတို့အနေနဲ့အာဏာပိန်စကောင်းဆောင်ကိုလေပြေအေးနဲ့တရားချဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးလို့မြင်မိပါတယ်